1968ခုနှစ်တုန်းကဒီဂျပန်နိုင်ငံရဲ့တမိုင်းတစ်လျှောက်မှာတခါမှဒါမျိုးလည်းမဖြစ်ဘူးအရန်ထူးဆန်းပြီးတော့စမ်းကြဲတဲ့ဒီအမှုတစ်ခုဖြစ်ခဲ့တယ်အဲ့ဒီအမှုကဘာလဲဆိုရင်ဒီဂျပန်နိုင်ငံရဲ့တိုရှီဘာကုမ္ပဏီကနေသူတို့ဝန်ထမ်းတွေကိုဒီနှစ်စဉ်ပေးနေကြသူတို့ bonus ရှိရကွာbonus ကဂျပန်ယန်းငွေတန်300အဲ့ဒါကိုမောင်းလာတဲ့ဒီသူတို့ရဲ့ဝန်ထမ်းပေါ့ဝန်ထမ်းနှစ်ယောက်ကမောင်းလာတယ်မောင်းလာတော့ဘယ်လိုဖြစ်လဲဆိုရင်လမ်းတဝက်နာရောက်တော့ဒီရဲလိုမျိုးဝတ်စုံဝတ်ပြီးတော့ဒီရဲဝန်ထမ်းလိုမျိုးတယောက်ကတားလိုက်တာအဲ့ဒီရန်တန်း300ပါလာတဲ့ကားကိုတားလိုက်တယ်တားလိုက်တော့ဒီနင်တို့ရဲ့ကားအောက်မှာပေါ့နော်ဒီဘုံတွေ့တယ်ပေါ့အဲ့ဒါပောက်ကွဲတော့မယ်ဘာညာဆိုပြီးပြောတော့အဲ့ဒီဝန်ထမ်းတွေကလည်းကြောက်ပြီးတော့ဒီကားအောက်မှာဒီမျိုးဝတ်နေရပေါ့ဝတ်ပြီးတော့ကားကနေဆင်းလာပြီးတော့ဒီမျိုးပဲဝတ်နေလိုက်တာအဲ့ချိန်မှာအဲ့ဒီရဲလိုရဲဝတ်စုံဝတ်ထားတဲ့ဒီအဲ့ဒီကောင်ကကားနောက်ကိုတွားပြီးတော့ဒီဘုံကိုသူကဖြုတ်တယ်လို့ဘာလို့နဲ့သူကဟန်ဆောင်ပြီးတော့သူကဒီအဲ့မှာအငွေ့တွေကထွက်လာရောအငွေ့ထွက်လာတော့ဒီကားမောင်းလာတဲ့ဒီဝန်ထမ်းတွေကလည်းထွက်ပြေးတော့ရောကြောက်လန့်ပြီးတော့ထွက်ပြေးသွားတော့အဲ့ဒီရဲလိုမျိုးဝတ်ဆောင်ဟန်ဆောင်ဝတ်ထားတဲ့ဒီအဲ့ဒီကောင်ကအဲ့ကားရောပတ်စံရန်တန်း300ရောမအပြေးသွားတော့အဲ့ဒီအမှုကဖြစ်ပါလေရောအဲ့ချိန်မှာဒီဂျပန်နိုင်ငံရဲ့ရဲဌာနကစုံစမ်းပြီးတော့ဒီအမှုတွေကပေါ်ထုတ်တော့မယ်ဆိုတော့ဒီအဲ့ဒီနိုင်ငံမှာရှိတဲ့ရဲတွေ3,900ကိုလည်းစစ်ဆေးတာဘလောက်စစ်ဆေးမတွေ့ဘူးပြီးတော့တန်တရားနည်းနည်းရှိတန်တရားဖြစ်เสียကောင်းတဲ့ဒီရဲတွေကိုလည်းသူကအဲ့ဒီရဲဌာနလူတွေကိုလည်း3,100ကိုလည်းစစ်ဆေးတယ်တလောက်လူအများကြီးဂျပန်နိုင်ငံကရဲတွေတောင်မှကုန်တလောက်ရှိနေပြီဘလောက်စစ်ဆေးမတွေ့ခဲ့ရောအဲ့တန်း300လဲဘဒူမတော့မှလည်းမသိဘူးဘလောက်ပဲစစ်ဆေးမတွေ့ခဲ့ရောဒါနဲ့ဒီသူ့ရဲ့ဥပဒေရဲ့ရက်ကြော်လွန်သွားပြီကွာနှစ်တွေကကြော်လွန်သွားတဲ့အချိန်မှာဒီအမှုကအဲ့ဒီလူကလည်းလွတ်မြောက်သွားပြီဘဒူခိုးတော့မှလည်းမသိဘူးဒီနေ့ဒီချိန်ထိလည်းအဲ့ဒီအမှုကိုမဖော်ထုတ်နိုင်ဘူးဒါကသူတို့ရဲ့ဒီဂျပန်နိုင်ငံရဲ့အကျန်းဆိုးရွားတယ်ကွာသူတို့တွေကတခါမှဒါမျိုးသူတို့ဖော်ထုတ်လိုက်တဲ့အမှုတွေဆိုရင်သူတို့ကမဖော်ထုတ်နိုင်ဘူးဆိုတာမရှိဘူးဒါပေမဲ့ဒီအမှုကပေါ့နော်ဘလောက်ပဲဖော်ထုတ်ဘလို့ပဲဖော်ထုတ်ဘလို့မှဖော်ထုတ်လို့မရဒီပတ်စံပြောကဘသူဓမြတိုက်သွားမှလည်းမသိဘူးတဲ့ဒီနေ့ဒီချိန်ထိအဲ့ဒီအမှုကိုမဖော်ထုတ်နိုင်ဒီရန်တန်း300နဲ့ပတ်သက်ပြီးတော့ဒီကပ္ပအကြီးကျယ်ဆုံးဒီရာဇဝတ်မှုတစ်ခုလို့သူတို့ကသတ်မှတ်တယ်မဖြေရှင်းနိုင်တဲ့ဒီပု္ပ္ပာရာဇဝတ်မှုတစ်ခုဆိုပြီးတော့သူတို့ကသတ်မှတ်တယ်ဘသူကလှည့်စားပြီးတော့ဘသူကဒီတန်း300ကိုမသွားမှလည်းမသိဘူးဓမြတိုက်သွားမှလည်းမသိဘူးဆိုပြီးတော့သူတို့ကဒီသူတို့ရဲ့သူတို့ဖြေရှင်းနိုင်တဲ့အမှုတွေအများကြီးထဲမှာမှဒီမဖြေရှင်းနိုင်တဲ့အမှုတစ်ခုအဖြစ်တဲ့သူတို့ကသတ်မှတ်ထားပါတယ်တဲ့